ရေးကြီးတာက you are beautiful just the way you are ဘလို့ဝင်ပြေကိုအလာပြီးတာပဲเนาะ Hi everyone အလုံးမင်္ဂလာပါ Olive Law အနေအလုံးကိုကြိုးစိုးလိုက်ပါတယ်အော်လေဒီနေ့ရင်းနေရန်ခုန်နေဘာလို့လဲဆိုတော့ because today I'm gonna dye my hair သပင်းရောင်စောင်းနဲ့ပတ်တန်ရောင်ဒီမှာအတွေ့အကြုံအများကြီးရှိဘူးရော2013လောက်ခရီးကစပင်းစိုးပူတာတဲ့နှစ်နီးရောင်အဝါရောင်အညိုရောင်ဒီကိုရအောင်ပြပါမှန်းမသိတဲ့အကြောင်းဒီမျိုးစုံဆိုဘူးတယ်အဲ့တော့ကိုနဲ့လိုက်တဲ့ဇမင်အောင်ကိုသိနိုင်တယ်နီလာအကောင်းဆုံးနီလာတော့ experience တွေ့ကြုံပဲစိုးတာများလာလေဘယ်ဟာနဲ့ကိုနဲ့လိုက်လဲဘယ်ဟာနဲ့ကိုနဲ့မလိုက်ဘူးလဲဆိုတာသိတာလေးပဲ Olive video မှာပြောတဲ့ sign Olive သွားခဲ့တဲ့ beauty salon ရတိမြတ်အတူတူအမှဆိုရင်တို့ကအမှဆရာရှိတယ်ဆရာကတော့ရှင်းပြပေးတယ်ကိုနဲ့ဘယ်ဟာလိုက်လဲဆိုတာကိုစိတ်ရှိရှိပြောပြပေးအဲ့လို sign ရရှိတယ်တချို့ sign ကြတော့ဟိုကိုနဲ့ဘယ်ဟာလိုက်လဲတို့ကမပြောတတ်ဘူးပြီးရင်သိတဲ့မရှင်းပြတတ်ဘူးပေါ့နော်အဲ့လို sign မျိုးရှိတယ်အဲ့တော့ဟိုကိုကကြိုပြီးတော့စဉ်းစားထားတော့အကောင်းဆုံးပဲနေရတော့အရင်ကတပင်းရောင်နဲ့အများကြီးစိုးဖို့တော့ဘယ်ဟာကိုနဲ့လိုက်လဲဘယ်ဟာကိုနဲ့မလိုက်ဘူးလဲဆိုတာသိနေပြီတော့လေဒီနေ့စိုးမဲ့အရောင်လေးကအရင်နဲ့မသိတာပေါ့ဒီရောင်လေးအခုစပင်းဆိုင်ကိုသွားမယ်အလုပ်ကိုနှစ်ခုဆူတောင်းပေးဒီရောင်နဲ့အလုပ်နဲ့လိုက်ပါစေဆူတောင်းပေးပြီးရင်ဆိုင်ဖွင့်ပါစေဆူတောင်းပေးဘာလို့လဲဆိုတော့ quarantine ဆိုတော့ဆိုင်တွေကပိတ်တာများတယ်အဲ့တော့အခုသွားမယ်ပြီးရင်ဗီဒီယိုအဆုံးမှာတော့ကိုနဲ့ဘယ်ရောင်နဲ့စပင်းရောင်နဲ့လိုက်မလဲကို့အသားရည်ရောင်နဲ့ဘလိုမျိုးဟာနဲ့အဆင်ပြေမလဲဆိုတာကိုတိတိလောက်ကိုဝင်မြပေးသွားမယ်အဲ့တော့ဗီဒီယိုအဆုံးကြီးပုံမမင်းနဲ့เนาะအဲ့တော့အခုတော့သွားကြမယ်ကံကောင်းစွာနဲ့ဒီနေ့ပဲဆိုင်ရဆောက်ဝင်ပါတယ်တဲ့အဲ့ဒါကိုဆိုင်ကိုရောက်နေပါပြီအောင်တော့သပင်းရောင်ပြောင်းရပါပြီဒါမဲ့သိမသိတာတလို့ပဲเนาะအလဲစိုးမယ်ဆိုတဲ့အရောင်ကတဲ့အဲ့ကိုရောက်တော့အလဲနဲ့ဆိုရင်မိန်ွားလောက်တယ်တဲ့ဟုတ်တော့ဟုတ်ပါတယ်သူကအနီရောင်ပဲသွားတာဟုတ်အဲ့ဒါကြောင့်အလဲကခူးစကင်ထုံးဆိုတော့အလဲနဲ့လိုက်မဲ့အလဲအခုလက်ရှိသပင်းရောင်နဲ့ပဲတညီတည်းပြောင်းမဆိုးလိုက်ပါတယ်ဘာဖြစ်အဆင်ပြေပါတယ်ချင်းမသိတော့အရောင်မပြောင်းဟာလဲဘာလို့ဒီအနေရောင်နဲ့သိပြောင်းမကွာတဲ့အရောင်ကြီးရလဲဆိုတော့သပင်းကြာလိုင်းရှိလာမယ်ဟုတ်အဲ့လိုရှိလာတဲ့ခါကျရင်ဒီအနေရောင်နဲ့ဒီကိုစိုးထားရအောင်နဲ့နှစ်ရောင်ပေါင်းပြီးတော့ကြည့်လို့မလာဘူးစိုးရတဲ့ငွေချင်းလေးဆိုပြီးတည်ပါတယ်ဒီလိုမောင်မျိုးကြီးဖြစ်သွားလိမ့်မယ်အဲ့တော့ဖြစ်နေမှာဆိုရင်ကိုကစပင်းကိုပုံမှန်အမြဲတမ်းလို့လို့ထိမ့်သိမ့်ထားနိုင်တယ်စပင်းအရောင်ညှိနိုင်တယ်ပေါ့နော်အဲ့လိုညှိနိုင်တယ်ဆိုမှစပင်းရောင်ကွဲထက်တာကိုစိုးတာကောင်းတယ်မဟုတ်ရင်အရောင်အရန်တောက်တယ်ဆိုရင်ကိုရဲ့မေကပ်ကိုပဲလိုက်ပေးရတယ်တကယ်လို့ကိုကမေကပ်ကိုပုံမှန်ပြင်နေကြလို့မျိုးမဟုတ်ဘူးဆိုရင်စပင်းရောင်တောက်တာတွေကိုမစိုးစေချင်ဘူးပြီးရင်စပင်းအရောင်ကဝါတဲ့ဟာတွေဆိုတော့လေအရင်က brand new စတဲ့နေမှာတက်ပူတယ်ဆရာမပြောဘူးလားအရောင်အရန်ညှို့တယ်ဆိုရင်သူကအင်ဂျီအရောင်ရွေးတယ်ဒါပေမဲ့စပင်းအနက်ရောင်ဆိုရင်အင်ဂျီကတိတ်မရွေးဘူးပြီးတော့အင်ဂျီကအရောင်နိုင်နဲ့လိုက်တယ်ပေါ့နော်ဒီရဲ့စိမ်းသာဘောကောင်းတဲ့ topic ကိုရောက်ပါပြီအဲ့ဒါတော့ကိုယ့်ရဲ့ skin color ရယ်စပင်းအရောင်ရယ်ဒီဟာနဲ့လိုက်တဲ့ဆိုသိနိုင်မှာအဲ့ဒါပထမဆုံးနေ့နဲ့ you can makeup ဆိုတဲ့ဟာပါအဲ့ဒီ you can makeup မှာကိုယ့်ရဲ့မျက်နှာနဲ့စပင်းရောင်တွေကိုလုပ်ကြည့်လို့ရတယ် you can makeup iOS အတွက်လည်းရတယ် Android အတွက်လည်းရတယ်အလုံးနေမှာပြောပြမှာနော်ဒီမှာ double ရယ်လိုက်ရပြီးခါကျရင် save save ပြီးရင် makeup ကိုနေအဲ့ကောင်နေပြီးအမ hair ကိုသွားချာရင်ချာအမ one color ကိုသွား one color မှာအမကိုကြိုက်တဲ့အယောင်လေးကြီးလိုရတယ်နော်အမအယောင်လေးအောက်ကိုရှော့ရှာသွားလိုက်အဲ့ဒါဆိုရင်ကိုနဲ့ဘယ်ယောင်နဲ့လိုက်လဲဆိုတာသိနိုင်တယ်အပထမအနေနဲ့ပြီးရင်နံပါတ်နဲ့နေလိုက်ကြတော့ကိုကြိုက်တဲ့ celebrity တွေသူတို့အသားယောင်နဲ့ကို့အသားယောင်နဲ့တူလားအဲ့လိုမျိုးတူတယ်ဆိုရင်လိုက်ကြည့်လို့ရတယ်အသားညိုတဲ့ main clay ဆိုရင် Priyanka Chopra သူဆိုရင်အသားညိုတယ်ထို့လိုက်ပြီးအတူယူလို့ရတယ်ပေါ့နော်အဲ့ဒါဒုတိယအနေနဲ့ပြီးရင်တတိယအနေနဲ့ကြတော့ website တစ်ခုတွေ့တာအဲ့ဒါကိုရဲ့ skin color ရယ်သူ့ရဲ့မိခိုးနေကိုဖြေရတယ်အဲကိုကဘယ်လိုပုံစံလဲအဲ့ဒါဖြေပြီးနောက်ဆုံးမှာကို့ skin color ဘာပြီးရင်ဘယ်လိုစပင်ယောင်နဲ့လိုက်လဲဆိုတော့သူတခါရပြောရတယ် website ကိုလည်းအမှန် link ချပေးထားတယ်နောက်ဆုံးနေ့ကျတော့လေဒီနေ့မနက်ကမှ YouTube ပေါ်မှာကြည့်လိုက်တာ Brand Mondo ဆိုတော့အဲသူကဒီပညာရှင်ကပြောထားတဲ့နီးပါလဲဆိုကိုယ့်ရဲ့အသားရောင်ကိုတိုင်းနေနီးလဲအသားရောင်က၃မျိုးရှိတယ် Warm Color ရယ် Cool Color ရယ် Neutral ဆိုပြီးတော့၃မျိုးရှိတယ်အဲ Warm Color Cool Color ဘယ်လိုမျိုးခွဲရလဲဆိုကိုယ့်ရဲ့ဒီလက်ဖြံကိုကြည့်ရမယ်အဲအဲ့လေအသားရောင်နဲ့အဲ့လေညီမလေးရောင်နဲ့ရှင်းပြထားမယ်နော်အဲ့မှာ Olive ပါဆိုရင်အပြရောင်အဲ့ဒါဆိုရင်ခူးကိုသွားတယ်အဲ့လေညီမလေးရောင်ဆိုရင်အစိမ်းရောင်အဲ့ဒါဆိုရင် warm ကိုသွားတယ်အဲ့လိုမျိုးခွဲရတယ်အစိမ်းရောင်ဒါမဟုတ်အပြရောင်ပေါ့နော်အဲ့လိုဖြစ်နေရဆိုရင် neutral သူတို့နှစ်ခုချားရတဲ့အရာအဲ့လိုမျိုးခွဲလို့ရတယ်တကယ်လို့ဒါကိုကိုယ့်ရဲ့အသားရောင်တိသွားပြီဆိုရင်အနားဘက်ရိုက်ရှာကြည့် hair color for cool skin tone hair color for warm skin tone အဲ့လိုမျိုးရိုက်ပြီးတော့ရှာလိုက်အဲ့ဒါဆိုရင်အများကြီးပဲဘာလို့လဲဆိုတော့အခုဒီ video မပြောမယ်ဆိုရင်ရမ်းရှည်သွားလိမ့်မယ် video ကအဲ့လိုကိုရိုင်းတော့ကိုယ့်ရဲ့အသားရောင်ကတိချာဘယ်လိုမျိုးလဲတိချာမခွဲတယ်ဘာလို့ဆိုတော့အသားရောင်ကအများကြီးရှိတယ်သူကကုတ်တွေနဲ့ရှိတယ် skin color ကုတ်တွေဆိုပြီးအများကြီးပဲ
အဲ့တော့ကိုကိုတော့အဲ့တော့တိုင်ပတ်နေဆိုအလေးလည်းအရင်အကြံမပေးနိုင်ဒီနီလန်းနေရတော့ဟိုကိုရဲ့ skin color ရဲ့စပင်ရောင် light အောင်လုပ်နိုင်မယ်နီလန်းနေအလုတ်ကစပင်နဲ့ပတ်သက်ပြီးတော့ကျွမ်းကျင်ပညာရှင်လည်းမဟုတ်တော့အရင်နဲ့မပြောနိုင်ဘူးဒါကိုတွေးချုံထားတယ်တွေးချုံနေပြီးရင်ကိုလီးလာထားတဲ့ဟာရဲ့ပေါင်းပြီးတော့ပြောနိုင်မယ်ဒါမဲ့လည်းအလုတ်ပြောရင်နီလန်းနေကတငင်းချင်းအတွက်အသုံးဝင်မယ်လို့မျှော်လင့်မိပါတယ်ပြီးရှင်ရောလည်းနောက်တစ်ပတ်ကျရင် social media ပေါ်မှာအလုတ်လုပ်ခြင်းနဲ့မောင်လေးညီမလေးတွေအတွက်vlogger ပေါ့နော် vlogger နဲ့ပတ်သက်ပြီးတော့လည်းဗီဒီယိုတစ်ခု share ပေးမယ်တကယ်လို့စိတ်ဝင်စားရတယ်ဆိုရင် Olive ရဲ့ YouTube channel ဖြစ်တဲ့ Olive Myanmar Vlog subscribe လုပ်ပေးထားပါတကယ်လို့ဒါ YouTube မသုံးဆိုရင် Facebook page ဖြစ်တဲ့ Olive Vlog page ကို like လုပ်ထားပါအဲ့ဒါမှဒီလိုမျိုးစပင်ပုံစံပြောင်းတဲ့ဟာမျိုးလေးတွေပြီးရင်စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေကိုသိနိုင်ပါပါရေးကြည့်တာက You are beautiful just the way you are ဘလို့ရေးပြီးကိုကလှပြီးတာပဲเนาะဘလို့ရောင်စပင်ရောင်မဲ့ထားတာကိုရဲ့စိတ်ဓာတ်ကောင်းမယ်ကိုရဲ့မျက်နှာတွေကအမြင်ပြုံးနေမှာဆိုရင်လှတယ်အရင်စပင်ရောင်ကိုတိတ်ပြီးတော့အယုံမဆိုင်နေနဲ့ရေးကြည့်တာကိုမှရှိရဲ့အရာကိုတံမိုးထားတတ်ဖို့ပဲဟိုမိန်းကလေးတွေကိုကြည့်လိုက်စပင်ရောင်ကဘလောက်ပဲလှလာเนาะစပင်ရောင်ဘလောက်ပဲတောက်တောက်ကိုရဲ့စပင်ကဆိုးဆိုးလေးဖြစ်နေမှုလို့တယ်ကိုမှရှိရဲ့စပင်ကိုအယောင်မစိုးပြင်းတော့ဂယူးဆိုင်ပြီးအဲ့လိုဆိုရင်ဒါဂယူးမဆိုင်လို့ပဲစပင်ကတော်တော်ချောင်းနေလေစပင်ကဘလို့ပဲထားတာကိုရဲ့စပင်ရောင်ကဆိုးဆိုးလေးနဲ့နူးနူးညံ့ညံ့လေးဖြစ်နေရဆိုရင်ဘာရောင်ပဲဖြစ်လိုက်တယ်အဲ့ဒါလေးရေးကြည့်ရเนาะအဲ့ဒါလေးမှတ်ထားပေးပါဒီဗီဒီယိုဒီတော့ပါပဲเนาะကြည့်ပြီးတဲ့တကယ်ချင်းနေအားလုံးအကျဉ်းဆုံးများရည်တင်ပါတယ်ဘိုင်ဘိုင်